ထားသမျှနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးကြပါရစေ။ဆွစ်ဇာလန်မှာကာကွယ်ဆေးထိုးထားသူတဦးသေဆုံးမှုဟာဆေးနဲ့သက်ဆိုင်မှုမရှိကြောင်းရှင်းလင်းခဲ့ရတဲ့သတင်းကိုအဦးဆုံးတင်ဆက်ပေးမှာပါ။ကာကွယ်ဆေးထိုးပြီးရပိုင်းအကြံမှာပဲဆွစ်ဇာလန်ကတက်ကြီးပိုင်းအရွယ်တဦးသေဆုံးခဲ့မှုဟာကာကွယ်ဆေးနဲ့ဆက်ဆက်မှုမရှိနိုင်ကြောင်းသက်ဆိုင်ရာစီစီရေးအရာရှိတွေကပြောခဲ့ပါရစေ။ဆွစ်ဇာလန်ရဲ့ဆေးဝါးအရေးအသွေးစီစစ်မှုအဖွဲ့ဖြစ်တဲ့ Swiss Medics ကနေပြီးအသက်62နှစ်အရွယ်အမျိုးသားကြီးတဦးသေဆုံးခဲ့ရခြင်းဟာသူ့အထိုးခံခဲ့တဲ့ COVID-19 ကာကွယ်ဆေးနဲ့ဆက်ဆက်တဲ့ဘာအထောက်အထားမှမတွေ့ရဘူးလို့ဆိုပါတယ်။ဆွစ်ဇာလန်မှာကာကွယ်ဆေးထိုးပြီးတဲ့နောက်လူတဦးသေဆုံးသွားတယ်ဆိုတဲ့သတင်းအပေါ်စိုးရိမ်မှုတွေမြင့်တက်လာတဲ့နောက်မှာအဆိုပါအဖွဲ့အစည်းကအခုဖြစ်စဉ်ကိုနောက်ကျောင်းပြန်စုံစမ်းစစ်ဆေးခဲ့ပါတယ်။သေဆုံးတဲ့သူဟာကာကွယ်ဆေးမထိုးခင်ကတည်းကနာတာရှည်ယောဂအချို့ဆွဲကပ်နေခဲ့ကြောင်း Swiss Medics ရဲ့ထုတ်ပြန်ချက်မှာဖော်ပြပါတယ်။သေဆုံးရတဲ့အကြောင်းရင်းဟာအရင်ယောဂအခန့်တွေကြောင့်လို့သာယုံကြည်ရပြီးကာကွယ်ဆေးကြောင့်ဖြစ်နိုင်ခြေကတော့နည်းလို့နဲ့ဆိုပြီးလဲတာဝန်ရှိသူတွေကပြောပါတယ်။ဆွစ်ဇာလန်ဟာအခြားဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံတွေနီးတူပါပဲ Pfizer နဲ့ BioNTech တို့ကပူးပေါင်းထုတ်လုပ်ထားတဲ့ကာကွယ်ဆေးကိုစတင်ထိုးနှံပေးနေတာပါ။ဖီဇာကုမ္ပဏီကသေဆုံးသူရဲ့မိသားစုတွေနဲ့ထပ်တူဝမ်းနည်းကြောင်းကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပါတယ်။ဆွစ်ဇာလန်မှာတော့ COVID-19 ရောဂါကူးစက်ခံထားရတဲ့သူပေါင်း4သိန်းခွဲနီးပါးနဲ့သေဆုံးသူ 9,500 ကျော်ရှိတာပါ။ဆလဘီအရှိအလဲပိုင်းမှာအမေရိကန်ရဲ့ B-52 ဘုံးကျဲလေယာဉ်တွေကိုအင်အားပြပြန်တန်းစေခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပါ။အီရန်နဲ့ဆက်ဆံရေးတင်းမာနေချိန်မှာပဲအမေရိကန်လေတပ်ရဲ့မဟာဗျူဟာဘုံးကျဲလေယာဉ်ကြီးတွေကိုအရှိအလဲပိုင်းဒေသမှာအင်အားပြပြန်တန်းစေခဲ့ကြောင်းသိရပါတယ်။နျူကလ িয়ার လက်နက်တွေတင်ဆောင်နိုင်တဲ့ B-52 ဘုံးကျဲလေယာဉ်ကြီးနှစ်စီးဟာဒီဇင်ဘာ30ရက်ကအရှိအလဲပိုင်းဒေသမှာလှည့်ပတ်ပြန်တန်းပြသခဲ့ကြောင်းအမေရိကန်စစ်ဘက်တာဝန်ရှိသူတွေကအတည်ပြုပါတယ်။ဒါဟာအရှိအလဲပိုင်းဒေသရဲ့အရေးကိစ္စတွေကိုအမေရိကန်ဟာအမြဲတစေအာရုံစိုက်နေကြောင်းပြသဖို့နဲ့လိုအပ်လာရင်စစ်စင်ရေးစွမ်းရည်ရာနှုန်းပြည့်နှိုးကြအသင့်ရှိနေဖို့ဖြစ်တယ်လို့ဆိုပါတယ်။အီရန်ရဲ့ထိပ်တန်းဗိုလ်ချုပ်တဦးကိုအမေရိကန်ရဲ့ drone တစ်စီးကဒုံးကျည်နဲ့ပစ်ခတ်လောက်ကျန်ခဲ့မှုနှစ်ပတ်လည်နေ့နီးကပ်လာချိန်မှာအီရန်ရဲ့လက်တုံ့ပြန်မှုတွေရှိလာမှာကိုအမေရိကန်စစ်ဦးစီးတွေကတတိကြီးကြီးစောင့်ကြည့်နေတာပါ။အရှိအလဲပိုင်းဒေသမှာအမေရိကန်နဲ့အမေရိကန်မဟာမိတ်တွေကြုံတွေ့လာနိုင်သမျှချင်းချောက်မှုတိုင်းကိုထိထိရောက်ရောက်တုံ့ပြန်နိုင်ဖို့စစ်စင်ရေးစွမ်းရည်အပြည့်အဝရှိနေဖို့လိုအပ်ကြောင်းအမေရိကန်ဗဟိုစစ်ရေးဌာနအကြီးအကဲဗိုလ်ချုပ်ကြီးဖရန့်မက်ကင်စီကနေမှတ်ချက်ပေးသွားပါတယ်။အီရန်နိုင်ငံရဲ့တဝိုက်မှာအမေရိကန်ရဲ့ B-52 ဘုံးကျဲလေယာဉ်ကြီးတွေအင်အားပြပြန်တန်းခြင်းဟာ45ရက်အတွင်းမှာတတိယအကြိမ်မြောက်လည်းဖြစ်နေပါတယ်။စီနိုဖန်ရဲ့ကာကွယ်ဆေးကိုပြည်တွင်းမှာသုံးဆွဲဖို့တရုတ်ကတော့ခွင့်ပြုပေးလိုက်ပါပြီ။တရုတ်နိုင်ငံကဆေးဝါးအရေးအသွေးစီစီရေးတာဝန်ရှိသူတွေဟာပြည်တွင်းဖြစ်ကာကွယ်ဆေးတစ်မျိုးကိုကြက်ကြက်ပြန့်ပြန့်လက်တွေ့ထိုးနှံဖို့ခွင့်ပြုပေးလိုက်တာပါ။အစိုးရပိုင်းဆေးဝါးလုပ်ငန်းစုကြီးစီနိုဖန်ကထုတ်လုပ်တဲ့ကာကွယ်ဆေးဟာပြည်တွင်းမှာကြက်ကြက်ပြန့်ပြန့်ထိုးနှံမှုတွေအတွက်အတိမတ်ပြုခန့်လိုက်ရပြီလို့ဆိုပါတယ်။တတိယအထုံနောက်ဆုံးအဆင့်ဆန်းသတ်မှုတွေအရာကတော့ဒီဆေးဟာ COVID-19 ရောဂါမဖြစ်အောင်ကာကွယ်နိုင်စွမ်း 89.34 ရာခိုင်နှုန်းအထိအနည်းသင့်ရှိကြောင်းကုမ္ပဏီကကြေညာအပြီးနောက်တစ်နေ့မှာအခုလိုခွင့်ပြုချက်ရရှိလာခြင်းမှာတရုတ်ဟာပြည်တွင်းမှာကာကွယ်ဆေးလက်တွေ့ထုတ်နှံမှုတွေကိုတိတိတတ်တာအရှိန်မြင့်တင်လာခဲ့ပါတယ်။ဒီဇင်ဘာ15ရက်ကစတင်လို့တရုတ်ကလူဦးရေ3တန်းလောက်ဟာကနဦးကာကွယ်ဆေးထုတ်နှံမှုတွေခံယူထားပြီလို့ဆိုပါတယ်။ဒါဟာပြည်တွင်းပြည်ကာကွယ်ဆေးတွေကိုတရုတ်ဝင်သုံးစွဲဖို့အတိမတ်မပြုခင်ကတည်းကရောဂါတန်းခံစားရနိုင်ခြင်းမြန်မာသူတွေကိုကြိုတင်ထုတ်နှံပေးထားတဲ့သဘောပါပဲ။ကာကွယ်ဆေးထုတ်နှံမှုခံယူထားတဲ့သူတွေတဲ့3.1%ရာခိုင်နှုန်းလောက်ပဲနည်းနည်းဖြားတာမျိုးဖြစ်ပြီးပိုပြင်းထန်တဲ့တက်မတက်မှုလက္ခဏာတွေပြသသူကတော့လူသသန်းမှ2ဦးလောက်သာရှိတယ်လို့ဆိုပါတယ်။တရုတ်ဟာကာယောဂါကူးစက်မှုတွေစတင်ချိန်ကတည်းကပြည်တွင်းမြေကာကွယ်ဆေးအချို့ကိုသုတေသနပြုတည်ထွင်နေခဲ့ပါတယ်။လက်ရှိအချိန်ထိတော့တရုတ်မှာနောက်ဆုံးအဆင့်ဆေးဝါးစံသတ်မှုတွေလှုပ်ဆောင်နေတဲ့ကာကွယ်ဆေးဟာ9မျိုးလောက်တိရှိတာပါ။ဆန္ဒလျောက်ကိုဝင်ဖျက်ချခြင်းကိုတော့အာဂျင်တီးနားလွှတ်တော်ကအတည်ပြုပေးလိုက်ပါပြီ။ငင်းခုံမှုတွေအပြင်းထန်ဖြစ်ပွားပြီးတဲ့နောက်အာဂျင်တီးနားနိုင်ငံမှာတရားဝင်ကိုဝင်ဖျက်ချခွင့်ဥပဒေသစ်ကိုအတည်ပြုလိုက်တာပါ။ကက်သလစ်ခရစ်ယာန်ဘာသာဝင်တွေအများစုနေထိုင်နေကြတဲ့နိုင်ငံမှာဒီဥပဒေဖြစ်ထွန်းပေါ်ပေါက်လာစေဖို့ပြုပြင်ပြောင်းလဲရေးဝါဒီတွေကခက်ခက်ခဲခဲတိုက်ပွဲဝင်တောင်းဆိုခဲ့ရပါတယ်။လွှတ်တော်မှာဥပဒေကြမ်းကိုဆွေးနွေးနေတဲ့ကာလတလျှောက်ကာယကံရှင်သဘောဆန္ဒနဲ့အညီကိုဝင်ဖျက်ချခွင့်ရှိမရှိဆိုတာကိုထောက်ခံသူတွေဘက်ကရောကန့်ကွက်သူတွေဘက်ကပါအပြိုင်ဆိုင်ဆန္ဒပြနေကြပါတယ်။ဒီဇင်ဘာ30မှာတော့အာဂျင်တီးနားအထက်လွှတ်တော်ကကိုဝင်ဖျက်ချခွင့်ဆိုင်ရာဥပဒေမူကြမ်းကို38မဲ29မဲဆိုတဲ့ရလဒ်နဲ့အတည်ပြုလက်ခံပေးလိုက်ပါတော့တယ်။ဒါကြောင့်အာဂျင်တီးနားအမျိုးသမီးတွေဟာမလိုလားပဲရလာတဲ့ကိုဝင်ကိုဖျက်ချမလားမီးဖွားမလားဆိုတာကိုပိုင်ဆုံးဖြတ်ခွင့်ရရှိလာတော့မှာဆိုပြီးသမ္မတအယ်ဘာတိုဖာနန်ဒက်စ်ကပြောခဲ့ပါတယ်။
လူတော်မှာမဲခွဲနေတဲ့အချိန်လူလက်စွာကိုဝင်ဖြတ်ချခွင့်အတွက်လှှရှားတောင်းဆိုသူတွေကလူတော်ရဲ့အဆောင်ရှင်မှာစူဝေးဆောင်ဆိုင်နေကြတာပါရလာထွက်ပေါ်လာတဲ့အချိန်မှာတော့ဝန်သားအားရအောင်ပွဲခံနေတာကိုတွေ့ခဲ့ရပါတယ် အရင်နှုန်းကအာဂျင်တီးနားမှာကိုဝင်ဖြတ်ချခြင်းဟာရာဇဝတ်မှုမြောက်ပြီးအနည်းဆုံးဖြစ်တဲ့အနေနဲ့1955နှစ်အထိချမှတ်ခံရနိုင်ပါတယ် ဥပဒေသစ်ဖြစ်မြောက်ရေးတောင်းဆိုသူတွေကအာဂျင်တီးနားရဲ့အပြောင်းအလဲဟာဒေတာတွင်းကအခြားနိုင်ငံတွေအတွက်ပါရှေ့ဆောင်လမ်းပြဖြစ်လာဖို့မျှော်လင့်ကြောင်းပြောကြားခဲ့ပါတယ် Latin America နဲ့ကာရေဘီယန်ဒေတာအတွင်းနိုင်ငံအများစုမှာကိုဝင်ဖြတ်ချခွင့်ကိုတားမြစ်ထားတဲ့ဆိုပေမဲ့2005နဲ့2019ခုနှစ်အတွင်းတရားမဝင်ကိုဝင်ဖြတ်ချတဲ့သူအမျိုးသမီး၄.၅%ရှိခဲ့တယ်ဆိုပြီးလေ့လာသူတွေကခန့်မှန်းပါတယ် ခရိုအေးရှားနိုင်ငံမှာတော့ငလင်ကြီးအပီးနောက်ဆက်တွဲငလင်တွေစက်တိုက်လှုပ်ခတ်နေမှုနဲ့ကြုံတွေ့နေရတဲ့သတင်းကိုနောက်ဆုံးအနေနဲ့တင်ဆက်ပေးမှာပါခရိုအေးရှားနိုင်ငံအလဲပိုင်းမှာရစ်စတာစကေး6.3အဆင့်ရှိတဲ့ငလင်ကြီးအပီးမှာနောက်ဆက်တွဲငလင်ငယ်တွေစက်တိုက်ဆိုသလိုလှုပ်ခတ်နေလို့ဒေသခံတွေအိမ်ထဲပြန်မဝင်ရဲပဲဖြစ်နေကြပါတယ်ဒီဇင်ဘာ29ရက်ကငလင်ကြီးကြောင့်ခရိုအေးရှားမှာ
graduate a shit down per, Nasanga my Aquama Shire, Patrin Jam Yoga, Susan Kangayabare, Nalinji a pin out and a salinae at doing, now set doing a lien Nasanga, Kutamane, Loka Kello, a song only Taman Pujama, so yemi, Ditagani Lambo, 20 Jarava, a chugaro Nyalumba, Lambo Maniga Jarelu Sobare. A so long a lingi maloka kente yakale, inapu netting a little cool look heavy mate, so so ya you are tiga piacidari, Diana Yarari don't make she gave a boo. လောလောဆယ်တော့ငလျင်ပေးတဲ့ပြည်သူတွေစီထောက်ပံ့ရေးပစ္စည်းတွေပေးပို့နေပြီးကေဇယ်ရေးကဏ္ဍမှာခရိုအေးရှားစစ်တပ်ကပါလာရောက်ပူးပေါင်းလိမ့်မယ်ဆိုပြီးအစိုးရကကြေညာထားပါတယ်ခရိုအေးရှားမှာငလျင်လှုပ်ခတ်မှုကိုအိန္ဒိယဆာဗီးယားဘော့စနီးယားနဲ့စလိုဗေးနီးယားနိုင်ငံတွေပါတိုက်ရောက်ခံစားခဲ့ရတာဖြစ်ပါတယ်တနည်းတာတွင်ရရှိထားသမျှနိုင်ငံတကာသတင်းတွေကိုစူးစိတင်ဆက်ပေးခဲ့တာပါကြည့်ရှ